ကျွန်တော်လုပ်ခဲ့ရကုသိုလ်ကောင်းမှုလေးရှိတယ်ခင်ဗျားတို့အများမဝေးဘူး။ဘာလို့လဲဆိုတော့ခင်ဗျားတို့သိနေမှာမဟုတ်ဘူး။လုပ်ခဲ့ရပိုင်းနေတဲ့ပရာဟိတလုပ်ဖြစ်တာတခုရှိတယ်ဆိုတော့ please wait ခဏလေး今だコンピューラーマップ2ခု2ခုやれ。ကိုယ်တိုင်တယောက်တည်းလုပ်ခဲ့တာတစ်ခုရယ်အသင်းလိုက်အနေနဲ့သွားတာတစ်ခုရယ်ဆိုစုပေါင်း2ခုပေါ့။အဲ့တော့ပရာဟိတမှာလုပ်ခဲ့တဲ့ဟာတွေကိုလိုဗီဒီယိုတွေတက်ပုံတွေတင်ဖို့ရှိလားဆိုလို့ရှင်တော့မရှိဘူး။အခုဒီမှာပြရဲဆိုတာလဲခင်ဗျားတို့အနေနဲ့လိုက်ပြီးတော့လှူကျင်တဲ့အခါမျိုးတွေမှာတကယ်လိုအပ်နေတဲ့နေရာတွေကိုလှူနိုင်မှုအတွက်ပြောပြပေးတာအာ89မိုင်5ဖာလုံးအဲ့မှာ YGW ဆိုတာရှိတယ်မိဘမဲ့ကလေးတွေအများကြီးပဲဒီမှာဦးစင်းတွေထိန်းသိမ်းစောင့်ရှောက်ထားတဲ့စာရည်လည်းတင်ပေးတယ်ကလေးတွေလည်းတော်တော်လေးကိုဖော်ရွေရှိတယ်ရောက်လာတဲ့အချိန်မှာဆိုလို့ရှိရင်နှုတ်ဆက်တယ်အပြန်တဲ့အချိန်ကြလို့ရှိရင်လည်းသူတို့နှုတ်ဆက်တယ်ပေါ့နော်တတပါညာပေါ့တော့တကယ်လိုအပ်နေတဲ့နေရာတွေကိုထိထိရောက်ကူညီပေးနိုင်မှုအတွက် information တစ်ခုအနေနဲ့ပေးလိုက်တာပေါ့နော်ဓာတ်ပုံနဲ့ဗီဒီယိုတွေတင်ပြီးတော့ဟို like တောင်း comment တောင်းအဲ့ဒါတွေကြောင့်မလုပ်ချင်အပြင်မှာတော်တော်များများလုံနေကြတာဒါရဲ့လုံးဝအမှားတယ်ဒါပေမဲ့ကျွန်တော်လူမျိုးတွေရဲ့အချင်းအကျတော့ဘယ်လိုရှိလဲဆိုတော့တာရုခေါ်လဲဗာပြစ်တဲ့ညာဖြစ်တယ်ပေါ့အဲ့ဒီအားနေချက်ကိုအသုံးချပြီးတော့တချို့လူတွေလှုပ်ရှားနေကျွန်နမေရောမပြောတော့နမေပြောလို့ရှင်ဒါမတရားရာရောက်တယ်နည်းနည်း live unfair ပေါ့အဲ့လိုမျိုးဖြစ်မှဆိုလို့မပြောတော့ဒါပေမဲ့အချက်မရှိလုံနေကြတာပါဆိုတော့သူတို့ကတော့ဟို social media မှာ post တွေပေါ့ဖို့ဆိုရင် boost ထိုးမယ်ဆိုလို့ရှင်ပတ်စံတွေပိုအများကြီးကုန်ကြအဲ့စားပေါ့မရှိတဲ့လူတွေနည်းနည်းပါးပါးလှူပြလိုက်တယ်ကျွန်တော်ဒါလေးလှူလိုက်တာတော့ပါဖြစ်တယ်ညာဖြစ်တယ်အဲ့မှာ comment တွေအများကြီးอ่ะမောင်လေးကျမပါလေးချမ်းသာပါလေး shut the fuck up ဒီကောင်းနေဝယ်နေတယ်ဘာဝယ်လဲကစွန်းရက်တပန်းချုပ်ကလေးလေးလိုက်ရောင်းတယ်ဟိုစပားစီလေးတွေငှက်စာငှက်စာကျွေးဖို့စပားစီလေးတွေအားလေးလိုက်ဝယ်နေဒီတပန်းလုံးဝယ်လိုက်မယ်တော့ shut the fuck upဒီတပန်းလုံးဝယ်လိုက်မယ်ဆိုတော့အဲ့ဒီငှက်စာလေးဒီစပားစီလေးတွေတပန်းလုံးဝယ်လိုက်တော့ဘယ်လောက်ကုန်ကြအောင်ကစွန်းရဲ့တပန်းလုံးဝယ်လိုက်တော့ဒဇီးမှာ100 200ဘယ်လောက်တော့ကုန်ကြအောင်အောက်မှာ comment ဝင်မဲ့နေတဲ့လူတွေကိုကြည့်လိုက်တာရုပါပါပြစ်တယ်ညပြစ်တယ်နောက်လည်းများများလှူနေပါ Shut the fuck up Shut the fuck upလုံနေတဲ့လူတွေကဘာဖြစ်လို့အဲ့အရာတွေကိုဆက်လုံနေရလဲဆိုလို့ရှင်အဲ့လိုမျိုး free promote လုပ်ပေးနေတဲ့လူတွေရှိလို့ဘူးဆိုးမယ်ဆိုတော့ risk ကအဲ့လောက်ရောက်မှာမဟုတ်ဘူး social media သဘောမှာကြာခင်ဗျားတို့အောက်မှာ comment တွေမှတ်နေ like တွေ share တွေလုပ်တယ်ဒါတွေကိုသူတို့ကကောင့်လုပ်ပြီးတော့တွက်သွားတာပဲခင်ဗျားတို့ကြိုက်တယ်လို့ပဲထင်နေတာ even though ခင်ဗျားဝင်ပြီးတော့ဆဲတယ်ဆိုရင်တော့မှအဲ့ဒီ post တွေအောက်မှာခင်ဗျားဝင်ပြီးဆဲမင်းတို့ property point လုပ်နေရသူများဆင်းရဲတဲ့အပေါ်မှာမင်းတို့လှုပ်ရှားနေတာဆိုပြီးတော့ခင်ဗျားဝင်ပြီးရေးလိုက်တယ်ဆိုရင်တော့မှအော်သူတို့ promote လုပ်တော့မှာ Facebook ပါညာဘယ်ဟာပဲဖြစ်ဖြစ် promote လုပ်တော့မှာအခုအဲ့မှာတာဓုတွေဝင်ခေါ်နေတဲ့လူတွေဝင်ပြီးတော့ကျမ်းမာပါစေချမ်းသာပါစေဝင်ပြီးတော့မေတ္တာပို့နေတဲ့လူတွေခင်ဗျားတို့အတွက်မေးခွန်းတစ်ခုရှိခင်ဗျားတို့အတွက်ကျွန်တော်တကယ်မေးခွန်းတစ်ခုရှိအဲ့မှာမျက်နှာတွေမဖုံးထားဘူးခင်ဗျားတို့စဉ်းစားနော်ခင်ဗျားတို့စဉ်းစားလူတက်မှုတွေမရိမှုတွေတောင်မှမျက်နှာကိုွယ်ပေးရတယ်ဓာတ်ပုံရိုက်ပြီးတင်လို့ရှင်အခုအဲ့ motherfucker အဲ့ကောင်တွေလုံနေတဲ့အလုတ်ကသူတို့ကစွန်းရဲ့လေးဒီဘန်းဝယ်လိုက်တယ်ကျွန်တော်ဒါတွေအကုန်ဝယ်လိုက်မယ်ကျွန်တော်ဒီစပားစီလေးကိုကြီးအကုန်ဝယ်လိုက်မယ်ညီလေး shut the fuck up အဲ့ဒါတွေအကုန်လုံးဝယ်လိုက်တယ်ဆိုရင်တောင်မှပတ်စံဘလောက်မှမကုန်ကြပါဘူးအဲ့ဒီအကုန်ကြအလောက်မများတဲ့ဟာကိုဝယ်ပြီးလို့ရှင်မျက်နှာတွေမဖြတ်ဖက်နဲ့တင်အခုတာရုခေါ်တဲ့လူတွေအမျှဝင်တောင်းတဲ့ကောင်တွေကိုမေးပြီခမားတို့ရဲ့အမေအမတကြီးကြီးကိုဖွားရေးပါတယ်ဈေးရောင်းနေခမားတို့ရဲ့အမေအဲ့ဒီအဖွားကြီးကခမားတို့ရဲ့အမေဖြစ်နေခဲ့ကလေးငယ်လေးတွေပါတယ်
အဲ့ဒီခက်လေးငယ်လေးတွေကခမားတို့ရဲ့ညီလေးတွေညီမလေးတွေဖြစ်နေခဲ့ခမားတို့အဲ့ဒီပိုးစီကွန်းမန်အောင်မှာတာရုဘာဘာဖြစ်တယ်ညာဖြစ်တယ်ခမားတို့ခေါ်နိုင်အောင်မလားခမားတို့တာရုဝင်ခေါ်နိုင်အောင်မလားခမားတို့မခေါ်နိုင်တော့လူတက်မှုမရိမှုတို့မျိုးယုံညံ့နေတဲ့အမှုတွေတောင်မှဓာတ်ပုံတွေဖော်ပြလို့ရှိရင်မျက်နှာတွေကွယ်ပေးရတာတောင်မှဒီမှာမကွယ်နိုင်ဘူးဒီကောင်လေးလှုပ်ရှားနေတာတချို့ဆိုရင်ငိုတယ် emotional ဖြစ်လို့သူတို့ဘဝမှာအရန်ကိုတော်တော်လေးကိုအဆင်မပြေကြဘူးဗျာပတ်စံလေးပတ်စံ1000 2000ရဖို့အဆင်မပြေကြဘူးအဲ့ဒီအချိန်မှာပတ်စံ1000 2000ပေးတဲ့လူရှိလို့ရှိရင် emotional ဖြစ်တာပဲလှုပ်ပါကျွန်တော်ပြောတာမလှုပ်နဲ့မဟုတ်ပေးပါလှုပ်ပါကင်မရာကြီးတော့မချိန်ထားနဲ့ကင်မရာကြီးတော့ခင်ဗျားတို့မချိန်ထားတဲ့အဲ့လိုမျိုးချိန်ပြီးတော့လှုပ်ရှားနေတဲ့လူတွေကိုလည်းခင်ဗျားတို့ promote မလုပ်ပေးသင့်ကျွန်တော်အခုဒီလိုတွေပြောနေတချို့ကောင်တွေပြောမှာလာမှာပဲတချို့ကောင်တွေပြောမှာမင်းမနာလို့လို့တို့တွေသူများတွေအောင်မြင်နေရမင်းမနာလို့လို့မင်းတော့လုံနေလို့ shut the fuck up ဘာလို့မလုံနိုင်ရမှာလဲမနာလို့စရာအကြောင်းလဲဘာမှမရှိဘူးကျွန်တော် everything အကုန်ရှိ I have everything နေစရာအိမ်စားစရာစားစားသုံးဆောင်အကုန်ရှိဘာမှမနာလို့စရာအကြောင်းမရှိမင်းလုံနိုင်လို့လားဆိုတော့ကစွန်းရတပန်းဝယ်တာတပြက်စီးတစ်ချောင်းဝယ်တာမုတ်လေးတွေရောင်းနေရဝယ်တာဘာလို့ဝယ်နိုင်ရမှာလဲမင်းဘာလို့မလုံနိုင်ဒါပေမဲ့ကျွန်တော်မလုံနိုင်တာတခုတော့ရှိအဲ့လိုမျိုးဓာတ်ပုံတွေရိုက်ပြီးတော့ကျွန်တော်မတင်နိုင်ကျွန်တော်အခုသွားတယ်မိဘမဲ့ကလေးကြီးကကျွန်တော်သွားတယ်ကျွန်တော်ရဲ့ဒီအသင်းလီဒါကျွန်တော်ရဲ့ဆရာဆိုလို့ရှိရင်ထမင်းစားခိုင်းနေအဂေဟာလူရဲ့ထမင်းစားခိုင်းတည်သွားအောင်လို့ဒီကလေးတွေဘယ်လောက်ထိကျန်တန်းတဲ့ဘဝကိုဖျက်သန်းနေရတယ်ကျွန်တော်တို့ရဲ့ဆန်တဲ့တော့ညံ့အဲ့ဒါကိုလည်းသွားပြီးပြပြောလို့တော့မရအောင်လူတွေယာနဲ့ချီထောင်နဲ့ချီပြီးလုပ်နေရတယ်ဆန်ကတော့အရန်အကောင်းစားကြီးမဟုတ်ကျွန်တော်တို့စားတယ်အဲ့မှာလူနေတဲ့ဟိုဦးစီးနေတဲ့ဦးစင်းတွေလည်းဒီကလေးတွေစားတဲ့ဆန်ပဲစားတာကျွန်တော်တို့လည်းစားတယ်သူတို့စားတဲ့ဟင်းနဲ့ပဲကျွန်တော်တို့ဝင်ပြီးစားခဲ့အစားစားကန်ဒီမှာလည်းမြစ်တာပို့ရတယ်ဆိုရတယ်ခါကျကျွန်တော်ဆိုမျက်ရည်အောင်ဝဲအဲ့တော့သူတို့တွေအဝယ်စားဆိုလဲနွမ်းနွမ်းဖက်ဖက်လေးတွေပဲများတယ်ဗျာဒါလေးဟုတ်အဓိကတော့ရှိနေတာပဲရှိအောင်စီစဉ်ပေးနိုင်တာပဲဝယ်စားတွေရှိအောင်စီစဉ်ပေးနိုင်တာပဲတော်တော်လေးကျေးဇူးတင်ရမယ်အဲ့တော့တချို့ဆိုရင်ကျွန်တော်သွားတယ်ဒီကကျွန်တော်အဖွဲလိုက်သွားတယ်တချို့ဆိုဝယ်စားယူလာကျွန်တော်ဆိုရင်အယုတ်ကလေးတွေဒီအသက်5 6နှစ်ပေါ့5 6နှစ်ကလေးတွေကြတော့ပြေးလွှာစော်ကစားလို့ရတယ်အဲ့ထက်3 4နှစ်လေးကြပြေးလွှာစော်ကစားလို့မရဘူးဆိုတော့ကျွန်တော်အယုတ်ကလေးဝယ်ပြီးတော့သွားတယ်အယုတ်တော်တော်များများဝယ်ပြီးသွားတယ်ငွေဟိုငွေသားပတ်စံလည်းလှူခဲ့တာရှိတယ်အဲ့မှာလှူအားပေးခဲ့တာမျိုးရှိတယ်ဟုတ်သူတို့ဖြတ်သန်းနေရတယ်ဘဝကကျွန်တော်တို့ထက်စားလို့ရှိရင်ကျွန်တော်တို့လောက်မကောင်းဘူးဗျာအဲ့လိုမျိုးလူတွေကိုကျွန်တော်ဓာတ်ပုံတွေရိုက်ဗီဒီယိုတွေရိုက်ပြီးတော့ social media မှာကျွန်တော်ဒါတွေလုပ်ခဲ့ပါတယ်ဗာပြစ်တယ်ညာပြစ်တယ်ကျွန်တော်မလုံနိုင်ကျွန်တော်အဲ့လိုအလိုမျိုးမလုံနိုင်ခင်ဗျားတို့လည်းလုံမယ်လို့စီစဉ်ထားရင်မလုံနဲ့ဖြတ်လိုက်နောက်ပြီးတော့အဲ့ဒီလူမျိုးလှုပ်ရှားနေတဲ့ကောင်တွေရဲ့အောက်မှာ free promote လုပ်ပေးနေရတယ်လေခင်ဗျားတို့ရက်တင်ခင်ဗျားတို့အမျှဝေခြင်းနဲ့တာတို့ခေါ်ခြင်းနဲ့ shut the fuck up do it yourself လို့ကောင်းကောလုပ်လေဘာလို့သူများရှိရနေအများတွေဝေးပါတာလူတွေခေါ်ပါတယ်ကျမ်းမပါချမ်းသာပါလေခင်ဗျားတို့မှာ deep critical eye ရှိဖို့လိုတယ်ဘယ်ကောင်တွေဘာတွေလုပ်နေလဲဘယ်သူတွေဘာတွေလုပ်နေလဲဘာဒီကောင်ဘာအကွက်ဘာအကွက်ခင်းနေရလဲဆုံးစဉ်းစားအောင်အရင်ဆုံးစဉ်းစားအောင်တစ်ခုခုမလုပ်ခင်မှာတစ်ခုခုမလုပ်ခင်မှာအရင်ဆုံးစဉ်းစားအောင်အရင်ဆုံးမစဉ်းစားဘဲနဲ့ရှောက်မလုပ်ခင်ဗျားတို့အဲ့လို promote လုပ်ပေးလေဒီကောင်တွေကပို့ပြီးကြိုက်လေနောက်ပိုင်းနောက်ပိုင်းကြာလို့ရှိရင် maybe ပူဆိုးလာတော့မယ်ပူဆိုးလာတော့မယ်ဗျာဒီလားဘဝအကြီးကမတည်မြဲဘူးတော့ခုနကကျွန်တော်မေးခဲ့တဲ့မေးခွန်းအဲ့ဒီအလူခံနေရတဲ့လူတွေကခင်ဗျားတို့ရဲ့အဖေခင်ဗျားတို့ရဲ့အမေခင်ဗျားတို့ရဲ့ညီကိုမောင်နှမတွေဖြစ်နေခင်ဗျားတို့တာရုခေါ်နိုင်အောင်မလားခင်ဗျားတို့တာရုခေါ်နိုင်အောင်မလားဘဝကြီးကမတည်မြဲဘူးတော့တနေ့နေ့တစ်ချိန်ချိန်မှာခင်ဗျားကျွန်တော်နှိမ့်ကြတဲ့ဘဝတစ်ခုရောက်သွားနိုင်တယ်အဲ့ချိန်ကျရင်အဲ့ကောင်တွေလာပြီးတော့ကျွန်တော်တို့ကပစံလေးနည်းနည်းလေးကိုဒီလိုကင်ပြီးတော့စဉ်းစားခင်ဗျားတို့ဒါယူသတိထားဖို့လိုတယ်ကျွန်တော်တို့ဒီလို property ပွန်းနေ
တခြားသူတယောက်ရဲ့နေကြတဲ့ဘဝအပေါ်မှာနေပြီးတော့ကွန်တက်နေလှုပ်ရှားနေတဲ့ကောင်ရှိတယ်ကျွန်တော်နာမည်မပြောတော့ခင်ဗျားတို့သိမှာပဲအမျိုးသမီးတယောက်အထူးသဖြင့်မီလီယံနဲ့ချီပြီး follower ရှိတယ် Facebook မှာအမျိုးသမီးတယောက်အမျိုးသားတယောက်ရှိတယ်နောက်ဆုံးတော့ခင်ဗျားတို့ခေါင်းပေါ်ပဲချီတက်ပါသွားတာအယူယူနဲ့အိမ်ဦးချီယူကျွန်တော်လုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေရှိတယ်ခင်ဗျားတို့အများမဝေးဘောက်လဲဆိုခင်ဗျားတို့သိနေမှာမဟုတ်ဘူးခင်ဗျားတို့ဘာသာလုပ်လို့ရတယ်ဘာမှလုပ်လို့ရတယ်ဘယ်သူတွေလိုအပ်နေတယ်ဒါကိုခင်ဗျားတို့ကြည့်ပြီးလို့ရှိရင်လိုအပ်နေတဲ့လူဘယ်သူမှမစိုးကူညီလိုက်တကူတို့ရတာပဲလူပါတယ်ဆိုတဲ့ကောင်လေးအခုအပြင်မှာခက်ခဲနေရပဲလူတွေတော်တော်များများအခုများသောအားဖြင့်စားအုံးစီကိစ္စနဲ့ခက်ခဲနေလူလေးစားအုံးစီသာဝယ်ရခန့်နေတာဈေးတွေတက်ပြီးဝယ်ရခန့်နေအပြင်မှာပဲစီတို့တခြားနေကြစီတို့တခြားဒစိမ့်နဲ့လာတဲ့စီတွေကြိုက်တဲ့လောက်ဝယ်လို့ရတယ်ကြိုက်တဲ့လောက်ဝယ်လို့ရတယ်အဲ့ဒီဟာတွေကိုခင်ဗျာကားနဲ့အပြည့်တိုက်လာပြီးတော့အဲ့မှာတန်းစီနေတဲ့လူတွေတက်ကြီးရွယ်အိုတွေရောခလေးတွေရောအကုန်ပါတယ်လူလားလူပြလာဘယ်လူမှလဲဘယ်လူမှလဲဈေးများတော့စီဈေးရကြီးအောင်ဟင်းရွက်ကစောတော့လူတိုင်းဝင်နိုင်ဒီလားအဲ့ဆောင်းစီအဲ့ကောင်တွေလူပြလာမလူဘူးခင်ဗျားတို့အဲ့အရေးကိုသိဖို့လိုတယ်ကောင်တွေဘာလုပ်နေရလဲငွေနောက်ကိုလိုက်နေတာငွေနောက်ကိုလိုက်နေတာကုသိုလ်နောက်ကိုလိုက်ပြီးတော့လူတွေကိုလိုက်ကူညီနေတာမဟုတ်ဘူးခင်ဗျားတို့ free promote လုပ်ပေးမယ်ခင်ဗျားတို့မျက်ရည်ခြုံမဲ့ post တွေပဲတင်နေတာသူများတွေပတ်စံလေး1000 2000ရလို့ရှင်ခက်ခဲတဲ့လူတွေငိုတယ်ရီးတယ်ဒါတွေကိုအမေရကင်မရာနဲ့ရိုက်ပြီးတော့ Facebook ပေါ်မှာတင်နေ YouTube မှာတင်နေပတ်စံနောက်ကိုလိုက်နေတာလှုပ်ရှားနေတာခင်ဗျားတို့သိဖို့လိုတယ် Stop making stupid people famous bro ဆောက်ယူတွေကိုပုံမမြောက်ပါနဲ့ဆောက်ယူတွေကိုပုံမမြောက်အဲ့လိုမျိုးလူတွေဘာတင်းလဲမှမရှိဆိုရှယ်မီဒီယာပေါ်မှာနေရာရလာဖို့အတွက်အဲ့လိုမဟုတ်တော့ကတွေပဲလုပ်တာမဟုတ်တော့ကမဟုတ်ကဟုတ်ကပေါက်ကရတွေပဲလုပ်တာဗျအဲ့လိုပေါက်ကရတွေပဲလုပ်တာလူတွေပြောကြတဲ့ anonymous ကဘာဖြစ်တယ်ညာဖြစ်တယ် atli hickinson bro အနည်းဆုံးတော့ तू ကတချင်းစုံနိုင်သေးတယ်ကျွန်တော်တို့ကြိုက်လားဆိုရင်ကျွန်တော်မကြိုက်ဘူး तू ဖန်တီးတဲ့ music ဂီတကိုကျွန်တော်မကြိုက်ကျွန်တော်မကြိုက် personally ကျွန်တော်လုံးဝမကြိုက်ဒါပေမဲ့သူ့မှာမီလီယံနဲ့ချီရပြည့်သက်ရှိသူ့ရဲ့ဂီတကိုလက်ခံပေးနိုင်တဲ့ပြည့်သက်ရှိသူ့ဆိုရှယ်မီဒီယာမှာနေရာရလာရဆိုတော့သူ့ရဲ့တခြင်းနေနဲ့သူ့ရဲ့ talent တစ်ခုနဲ့နေရာရလာခုနကလိုမျိုးပေါက်ကရ40အလူတွေရှောက်လို့ဟိုပတ်စံလေးဟို1000ဘူး2000ဘူးလောက်ရှောက်ဝယ်ပြီးအလူလုတ်ပြီးတော့မှတက်လာတဲ့ကောင်တွေကိုကျွန်တော်စီးရင်တော့မထည့်ဆိုတော့ထုံးစံတိုင်းပဲ stay positive do the hard work and make it happen